ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးမစတင်ခင်ပါဘောနော်ဒီကျွန်တော်ရဲ့ channel ပေါ့နော် channel ရဲ့ဒီဘေးနားမှာအ නි စီဆောင် secret လေးရှိနေတယ်ဆိုလို့ရှိရင်အဲဒီ secret လေးကိုဒီလိုတစ်ချက်တော့အမေးအောင်ပြောင်းနှိပ်ပြီးတော့ဒါလေးကိုချက်တော့နှိပ်ခလောင်းလေးကိုချက်တော့နှိပ်ပေးပါပြီးရင်အပေါ်ကခလောင်းလေးကိုချက်တော့နှိပ်ပေးပါခင်ဗျဟုတ်ကဲ့ဒီလိုမျိုးလေးအမေးအောင်ပြောင်းပြီးတော့ဒီလိုခလောင်းမြီးလေးပုံလေးကိုနှိပ်ထားပေးခြင်းအားဖြင့်เนาะကျွန်တော် Any Happy အစ်စ် channel မှာ အာဗီဒီယိုပိုင်းအသိတုပ်ပြီးတော့တင်နေတင်နေမစ်စစ်တွေဖုန်းကိုအဲ notification တက်ပြီးတော့ရောက်ရှိလာမှာဖြစ်တယ်ဗောနະအဲ့ထက်ကြချင်းကျွန်တော်ရဲ့ညီပညာအစ်စ်တွေကိုမစ်စစ်တွေတို့ထပ်ပြီးတော့လေ့လာရအောင်မှာဖြစ်ပါရယ်ခင်ဗျဒါကြောင့်ဘူးဒီအညာ subscribe လေးကိုအမေအောင်ပြောင်းနှိပ်ပြီးတော့ခေါက်လောင်းမြည်တဲ့ပုံလေးကိုနှိပ်ထားပေးပါလို့ကျွန်တော်ကတောင်းဆိုခြင်းပါတယ်အားလာမှာကျွန်တော်အစ်စ်တင်သောညီပညာတွေမစ်စစ်တွေဖုန်းကိုရောက်ရှိလာမှာဖြစ်ပါရယ်ခင်ဗျမစ်စစ်တွေအမြဲတမ်းညီပညာကိုအဲကြည့်ရှုနိုင်ရမှာကြည့်ရှုရမှာဖြစ်တယ်ဗောနະဟုတ်ကဲ့အဲ့ဒါလေးကိုလုတာပေးပါလို့တောင်းဆိုခြင်းပါတယ်ပဲတကယ်ချင်းအားလုံးပဲမြင်ကြပါလို့ခင်ဗျ เอออย่างพูดว่าเมสเสจโหကိုနိပညာပတ်သက်ပြီးတော့ကျွန်တော်ဗားလေးညှောင့်ဝင်လဲဆိုရင် Telegram 300ည့်လေးပေါ့เนาะအဲ့ဒါလေးကိုညှောင့်ဝင်မှာဖြစ်ပါတယ်ခင်ဗျ Telegram ကဗားလေးကောင်းလဲဆိုလို့ဈေးဟုတ်ကဲ့နိပညာနဲ့ဆော့ဝဲများညှောင့်ဝင်ကြမှာကအဲတင်နိုင်ပြထားဖြစ်ပါတယ်ခင်ဗျအဲလက်စီရန်ကုန်မတ်တလေးတဲ့မြန်မာနိုင်ငံတိုင်းတိုင်းကလုံးမှာလူငယ်တွေတော်တော်များအထုပ်လာတဲ့အပြင်တဲ့အလုံးဂျုံစိတ်ချလို့ရတယ်အဲ Telegram နဲ့ဆော့ဝဲလေးတွေနဲ့ message ပေးလိုက်ပါလေတဲ့လူငယ်တော်တော်များဟာလက်ရှိအချိန်မှာဒီ software လေးကိုပဲအသုံးပြုလာကြပါတယ်တဲ့ Facebook Messenger လို့ပါပဲတဲ့ video တွေဓာတ်ပုံတွေအတန်ဖိုင်တွေစာပို့လို့လည်းပုံပုံများစမ်းသလို့တဲ့ဖုန်းပိလေတော်တော်သက်သက်ပါပါတယ်ဗောနောဖုန်းပိသက်သက်သက်တိုင်းသုံးလို့ရပါတော့ဗောနောညီမပြီးမှဖြစ်ပါတယ်အားလုံးအဆင်ပြေပါစေပါတယ်ဗောနော application တောင်းဖို့အတွက်ဒီမှာ link လေးပေးထားရယ်ခင်ဗျဟုတ်ကဲ့အနေ Telegram software ကတကယ်လို့ play store မှာ download ဆုံးနေရပါတယ်ဗောနောအဲဒါပေမဲ့ကျွန်တော်လည်းဒီ link လေးကိုယူပြီးတော့ကျွန်တော် ကျွန်တော်ရဲ့ဗီဒီယိုဖိုင်အောင်အချတာပြပေးပါမယ်မစ်ဆူကိုဒေါင်းလောက်ရအောင်ပါနော်ဟုတ်ကဲ့ဒီ link လေးကိုကျွန်တော် copy ကူးကြည့်မယ်ဟုတ်ကဲ့ကျွန်တော် download လိုက်မယ်နော် download ရင်မစ်ဆူတွေကိုကျွန်တော်ရဲ့ဗီဒီယိုဖိုင်အောင်ပါခြားတာပြပေးမယ်မစ်ဆူကိုလိုက်ပါနော်ဟုတ်ကဲ့ဒါ application က Google Play ဟုတ်ကဲ့ Google Play Store မှာ download ရတယ်ဘောနော် application download Play Store မှာလည်း download ရပါတယ် Telegram ဆိုတဲ့ software လေးဘောနော်အဲဒီက application download ဆိုလည်းနှိပ်လိုက်ရင် download ပါဘောနော်ကျွန်တော်တို့မ download ပါဘူးခင်ဗျဟုတ်ကဲ့ဒါပဲကျွန်တော်ဒီ link လေးကိုဒီ link လေးကို choose ရုံးရအောင် copy choose ရုံးရအောင်ဟုတ်ကဲ့ Telegram လို့ရေးလိုက်ပါခင်ဗျ Play Store မှာ Telegram ရေးလိုက်ပါဘောနော်ကျွန်တော်ရေးပြပါမယ် Telegram software ဘောနော်အဲ Play Store မှာကျွန်တော်ရေးကြည့်မယ် telegram e e Tele Tele oh, t e l e g r a m telegram ဘောနော် telegram ဟော Telegram ရဲ့ဗားပေါ်လာပြီဘောနော် telegram play store မှာဖွင့်လို့ရပါတယ်ခင်ဗျ။ဟာ download လုပ်ရတယ်25 mb ပဲရှိတယ်ဘောနော်။ telegram 25 mb ရှိတယ် download ရပါတယ်။ဒီမှာ telegram software ဒီမှာစကားပြောတဲ့ဥစ္စာဘောနော် telegram နဲ့ ဟုတ okay, so ်ကဲ့ Telegram software နဲ့စကားပြောတာပါဒီမှာရုပ်ရုပ်ကလေးတွေပို့လို့ရတယ်เนาะအဲတော့ရုပ်ကလေးတွေပို့လို့ရတယ်စကားအပြန်အလှန်ပြောလို့ရတယ်ပေါ့နော်အဲတုံလို့ရပါတယ်ခင်ဗျအဲ video call တွေခေါ်လို့ရတယ်ပေါ့နော်အဲသူပြထားပါ video call တွေခေါ်လို့ရတယ်အဲအဲ့ Telegram တုံနည်းလေးကိုမြောက်ွေးမှာဖြစ်ပါတယ်ဟုတ်ကဲ့ Telegram နဲ့ညာကုန်မတူလေးညီမနိုင်ငံတိုင်းနိုင်ငံလုံးမှာလက်ရှိလူငယ်တွေအသုံးပြုများပြီးတော့လုံချိုးဆွေးရတယ် Telegram နဲ့ software ကို application video တက်ပုံအတန်ဖိုင်နဲ့ စာရီလည်းပို့လို့ရရတယ်ဗောနဗီဒီယိုပို့လို့ရရတယ်တဝုန်ပို့လို့ရရတယ်အ data file ပို့လို့ရရတယ်စာရီလည်းပို့လို့ရရတယ်အမြင်ဆန်တဲ့ဖုန်းပေလေအဲမျက်စံသလိုတဲ့ဖုန်းပေတဲ့တော်တသက်တာရယ်ဗောနဟုတ်ကဲ့ဖုန်းပေနေတဲ့ပုံကိုလေဖုန်းကိုတသက်သက်တာနဲ့တောင်းလို့ရအောင် data ရီကဆော့ဝဲလေးကိုတောင်းပြဖို့တော့တိုက်တုံနေဗောနညီမကြီးကပုံကိုတွေတော့ဗောနအဲဆော့ဝဲသေးကိုဝင်လိုက်ပါအဲ data ရီကဆော့ဝဲလေးကို download လုပ်ဗောနခုနကကျွန်တော် play store မှာရှာတယ်လို့ရှာပြီးလို့ရှိရင်ဒီ EGRAian ဆိုပြီးတော့နှိပ်ပြီးတော့ data ရီကဆော့ဝဲလေးကိုရှာမယ်ရှာပြီးတော့ဆော့ဝဲလေးကိုဝင်လိုက်ပါ ဟုတ်ကဲ့ဒီနော်တော့မထုတ်အဖွင့်ပြရတော့ဘောနော်ကျွန်တော်ဖုန်းထဲမှာလည်းအမှတ်တွေများနေတယ်ဘောနော်အဲဒါဆိုရင်တက်တီကန်ဆော့ဝဲလေးဖွင့်သွားပြီဆိုလို့ဆိုရင်ဒီနေရာလေးကိုနှိပ်လိုက်ပါဘောနော်အောက်မှာပြလာတယ်စတက်မက်ဆေဂျ်ဆိုတာကျွန်တော်စာရေးပို့ဖို့စာပို့ဖို့သတ်တင်မယ်ဘောနော်စတက်မက်ဆေဂျ်ဆိုတာစာပို့ဖို့သတ်တင်မယ်အနှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီလိုလေးပေါ်လာဘောနော်ထိုင်းလန်ဆိုထိုင်းလန်ဘောနော်အဲညီမဆိုရင်ညီမတို့ပေါ်လာမယ်ပြီးကျွန်တော်တို့ဒီမှာတက်တီကန်အလိုနှိပ်လိုက်ပါဘောနော်ဒီအလိုလေးခွင့်ပြုရဲဆိုတဲ့နေရာလေးကိုနှိပ်ပြီးလိုက်ပါနှိပ်ပြီးပါရင်တော့ကျွန်တော်တို့ဒီနေရာမှာဖုန်းနံပါတ်ထည့်ရမှာဘောနော် အဲ့ဒါညီမာဆိုရင်ထိုင်းလဲဆိုရင်ရောညီမာဆိုရင်ညီမာနိုင်နိုင်ပါ့နော်ညီမာတို့ပြောင်းသွားရင်အပောင်း99နဲ့ကျွန်တော်ဖုန်းနံပါတ်မှာနိုင်နိုင်ပါ့နော်ကျွန်တော်တို့မစ်စုရဲ့ဖုန်းနံပါတ်ထည့်လိုက်ပါအဖုန်းနံပါတ်ထည့်ပြီးပါရင်ကျွန်တော်တို့ဒီနေ့မှာအဒီလိုလေးပို့လာပါနော်အဲ့လိုပို့လာရင် OK လေးနှိပ်ပြီးလိုက်ပါ OK နှိပ်ပြီးပါရင်ကျွန်တော်တို့အဲ့ဒီဖုန်းနံပါတ်တွေကိုကျွန်တော်တို့ကကုနာလိုပင်ကုတ်6လုံးပို့လာပါနော်ဒီလိုမျိုးပင်ကုတ်6လုံးပို့လာမယ်အပို့လာလို့ရှိရင်အဲ့ဒီပင်ကုတ်6လုံးကိုဒီမှာရိုက်ထည့်လိုက်ပါနော်အဲ့ဒီဖုန်းနံပါတ်ပို့လာရင်အဲ့ဒီမှာရိုက်ထည့်လိုက်ပါတဲ့ အဲ့ဘယ်လိုချက်တော့ပို့လာပြရင်ကျွန်တော်တို့ဒီမှာ first name ပေါ့နော်ကိုယ်ိုက်တဲ့နာမည်ထည့်မယ် last name ဆိုရကိုယ်ဒုတိယနာမည်ပေါ့နော်ဒါကိုယ်ရှေ့ဆုံးကနာမည်ပြီးရင်ဒုတိယနာမည်ပေါ့နော်အဲ့ထည့်မယ်ပေါ့နော်ထည့်ပြီးပါလို့ရှင်းရင်ကျွန်တော်တို့ဒီနေရာမှာမြန်မာခလုတ်လေးဝင်လိုက်မယ်မြန်မာခလုတ်လေးနှိပ်ပြီးပါရင်ကျွန်တော်တို့ဒီမှာဒီလိုအင်္ဂလိပ်စာလေးပေါ်လာမယ်ပေါ့နော်အဲဒါကတော့ပြောလာလဲဆိုရင်အဲတတိယဆော့ဝဲဘူးတုံးဘူးတာပေါ့နော်အဲကွန်ပျူတာအကြောင်းပေါ့နော်အဲ့ဒါကျွန်တော်တို့က continue ဆိုတာလေးကိုနှိပ်လိုက်ပါ အဲကိုတင်းလေးဇာလေးကိုနှိမ့်လိုက်မယ်နှိမ့်ရင်ကျွန်တော်တို့ဒီမှာစကားပြောလို့ရပြီပေါ့နော်အဲကျွန်တော်တို့စကားပြောမယ်ဆိုရင်ဒီမှာအသားဖားတဲ့နေရာလေးကိုနှဲ့ပြီးတော့ကျွန်တော်တို့စကားပြောမယ်အဲဓပ်ပုံပုံမယ်ဆိုရင်အဲဟာသားပုံလေးပုံဆိုဒီမှာနှိမ့်ပါနော်ဆားရေးမဲ့ဆိုရင်ဒီမှာရေးမယ်အဲဒီမှာနှိမ့်ရင်လည်းကျွန်တော်တို့ဓပ်ပုံလေးပါလေးဆားပြီးတော့ပို့လို့ရပြီပေါ့နော်အဆင်ပြေသွားပါပြီတဲ့ဓပ်ပုံဗီဒီယိုဆားပို့လဲရပါတယ်ဟုတ်ဆက်ဒါဆိုရင်မိတ်ဆွေတို့ဖုံးပြီးနဲနေတဲ့ပုံစံလေးဖုံးပြီးအဲတိတ်မတုံးတဲ့ပုံစံလေးဆိုလို့ဆိုရင်ပေါ်လေးကိုဆောင်းနှာတင်တယ်ပေါ့နော်ဒါဆိုရင်တောင်းတဲ့တောင်း อินเทอร์เน so ็ตเนเนเนะฟองเวเนเนะเทเลแกรมซอฟต์แวร์นี่โตมนี่เนาะเดี๋ยวตอนนี้เดี๋ยวสาปูรุยาได้それจังโหติดฟรีเนี่ยแหละเทเลแกรมก๊อปปี้นี่เลยก็แค่ได้บาระครับเนี่ยโอเคจิ๊ดุอารมณ์กับจิ๊ดุติดมาเลยเอ่อนิสูลุเนี่ยจนเราเนี่ยหน้าต่อเข้าแปรงไลฟ์บาสิจิงก็ตัวไฟล์เนี่ยอย่าบอดอ่องนามซีเนี่ยนิช่องซอฟต์แวร์นี่ยาได้จิ๊ดุนี่แหละแม่งเปียงนี่ไปจิงคลองทีวีจิงโตก็ชี้หมอกทาไปจะบองดอกเนี่ยบิโลไฟล์ได้นะบาระอารมณ์กับจิ๊ดุติดมานะครับอนาคตแล้วแปรงด้วยจะบาออกมั้ยเนาะบ๊ายบาย